တနေ့တော့ချင်းတောင်ကဆရာတပါဗမာလူတိတ်မဟောဖူးတဲ့ဆရာတပါကသူကတရားစဟောတယ်ဗမာလူရှင်ရောဟာအခန်းကြီး၄အငယ်၄ထဲကရှမာရိအမျိုးသမီးနဲ့တခင်ယေရှုခရစ်တော်တွေ့ဆုံတဲ့အခန်းကိုသူဟောတာဖြစ်တယ်သူလည်းဗမာလူပြောတာဗမာလူဟောတာပထမအုပ်ဆုံးဖြစ်တော့စကားပြောတာအရင်ဆင်ခြင်ပြီးတော့သူကပြောတာဖြစ်တယ်မကောင်းတဲ့အမျိုးသမီးဆိုတဲ့ဟာကိုတိတာစီခြင်းတော့ဒါပေမဲ့မကောင်းတဲ့အမျိုးသမီးဆိုတဲ့ဟာကိုပလင်ပေါ်မှာဖြစ်တဲ့အတွက်ကြောင့်ရိုင်းမှာဆိုလို့ယေရှုကရေတွင်းသားမှာရှိတဲ့ဖာတယ်မကိုပြောတယ်ငါကိုရေပေးပါလို့ပြောတဲ့ခါကျဖာတယ်မကကျူတော့ကျမစီကနေတော့ဘာဖြစ်လို့တောင်းတာလဲလို့ဖာတယ်မကပြောတဲ့ခါကျတော့ယေရှုကပြောတယ်ဖာတယ်မကလည်းယေရှုကိုမြန်ပြောတယ်အဲ့ဒီချိန်မှာဆိုတော့ तू ကပြောနေတဲ့ခါကျတော့ तू ကအရိုင်းမှာဆိုတာအရိုင်းမှာဆိုတဲ့ခါကျတော့ဖာတယ်မကယေရှုကိုပြောတယ်ယေရှုကဖာတယ်မကိုအဲ့လိုပြောတဲ့ခါကျပရိသတ်ကလည်းဆန်ငင်ဟာပြဒနာပဲဒီဆရာတော့ကျွန်တော်အကုန်လုံးကစတိအချက်တီးမွေးနေတာဘာလို့ရမှမသိဘူးသွားပြောလို့လို့လည်းအဆင်မပြေသူကလည်းအယံတတိထားတာဖြစ်တယ်ဒီလူနဲ့တရားဟောရင်းနဲ့သူငယ်ရွယ်တဲ့အချိန်ကသူတငယ်ချင်းနေတဲ့တရားဖြစ်ကြတဲ့အကြောင်းသူတရားဟောတဲ့အချိန်မှာသူကထည့်ပြောတာကျွန်တော်လည်းငယ်တုန်းကยามผิดจ๋ายามผิดใจนะตะหยอกนะจอกตะคาตะเลจ๋าတော့သူတို့အပေါ်တခါတလေจ๋าကျွန်တော်အောက်တခါတလေจ๋าကျွန်တော်အောက်တခါတလေจ๋าတော့သူတို့အပေါ်သူ့တငယ်ချင်းเนี่ยသူ့ဖေကိုကန်လဲဆိုတာဟုတ်ရိုင်းမှာဆိုကျွန်တော်တငယ်ချင်းကကျွန်တော်အနောက်ဖေကိုကန်လိုက်တယ်ကျွန်တော်တို့တငယ်ချင်းထဲမှာတပ်ပုံစရာတယောက်ရှိတယ်။ဒီနေ့ကျတော့တမီးမိသားစုတစုလာကြတယ်။မိသားစုတွေအများကြီး15ယောက်လောက်ရှိတယ်။ဆိုတော့ဖခင်လှုပ်တဲ့လူကလည်းနှခမ်းမွေးအရှိကြီးနဲ့သူကအားလုံးကိုတပ်ပုံရိုက်တော့မယ်တီနီတုံးပြုံပြုံလေးနေမယ်ပြုံပြုံလေးနေမယ်အဲ့ဒါနဲ့ဟိုးအလေကတမီးအဖိုးကြီးကနှခမ်းမွေးအဖိုးကြီးကပြောဘူးမပြောဘူးဖြစ်နေတယ်အဲ့တပုံစရာနည်းနည်းလေးစိတ်တူတာတော့အပလေးအပကြီးနည်းနည်းလေးပြုံးမယ်နော်မမဲလေးနည်းနည်းလေးပြုံးမယ်နော်အပကြီးနည်းနည်းလေးပြုံးမယ်နော်သူကမပြုံးဘူးဖြစ်နေတာအပလေးအပကြီးနည်းနည်းလေးပြုံးမယ်နော်နည်းနည်းလေးပြုံးပေးပါအပရေလို့ထပ်ပြောလိုက်တော့အထဲမှာပြုံးနေတယ်တခါတော့ကျွန်တော်ဆရာတပါကျွန်တော်ချိရတဲ့ဆရာတပါရှိတယ်သူကခစ်ကာလာတာသမီးတွေမလွယ်ဘူးဩလမ်းပန်းချန်ထဲမှာလဲသူတို့ချိန်တွိနေကြတယ်ချင်းချင်းလင်းထဲမှာချိန်တွိပြောဩတွားနေကြတယ်ပန်းချန်ထဲမှာပဲနေကြတယ်လေးရင်လစ်တလို့ပဲသူတို့နေချင်းတလို့နေကြတယ်အဲ့ဒါကိုပြောချင်တာဒီခစ်ကောင်းလေးတွေကောင်းမလေးလေးမလွယ်ဘူးသူတို့ဒီပန်းချန်တယ်မလမ်းမရှိသစီမအမောနာနေကြတယ်တနေ့တော့ချင်းတော်ကဆင်းလာတဲ့ဖြူကြီးတယောက်ကစေခန်းလာပြတော့ဒေါက်တာကမေးတယ်ဘာဖြစ်နေရလဲအမအကြောကြိုက်တယ်ဆိုတာကချင်းတို့ဘာသာပြန်နေစဉ်အကျော်ဆိုတာချင်းလို့ကြတော့အကျော်နာတယ်ဆိုတာဟာဟာလို့ဆိုရင်တစီဖတ်ချင်းလို့ဘာသာပြန်လိုက်တဲ့ခါလိုက်တဲ့ခါကျတော့အာနာတယ်အာနာတယ်လို့ပြောအာနာတယ်တဲ့ဆိုတော့သူပြောချင်တာကသူ့ရဲ့အကျော်ကြိုက်တယ်အကျော်နာတယ်အကျော်တွေအရန်ကြိုက်ခဲတယ်အဲ့ဒါပြောချင်တာအဲဆရာဝန်ကဘာဖြစ်တာလဲအမဘာကြည့်ပြရမလဲပြောကျွန်မအရန်အားနာတယ်တဲ့ဆရာဝန်ကအာမနာနဲ့အမမဟုတ်ဘူးကျွန်မအားရန်နာလို့ပါတဲ့အာမနာနဲ့ဆရာဝန်နဲ့တွေ့ရင်အားနာဆရာမလို့ဘူးစားနာဆရာမလို့ဘူးတဲ့မဟုတ်ဘူးကျွန်မအားနာတယ်တ
နေ့တော့အိန္ဒိယတာဖာနှစ်ယောက်ကအကြီးကျယ်စကားများနေကြတာသူ့ဖေကတင်းစာကိုကြည့်ပြီးတော့ငောင်းတငိမ့်ငိမ့်နဲ့ဖြစ်နေတော့သူ့သားကအဖေဘာဖြစ်နေရလဲဘာဒီသဘောကျနေရလဲလို့သူ့ဖေကတာရဲ့ငါအရန်ကျင်းတတ်တယ်အိန္ဒိယလူမျိုးဖြစ်ရတာအရန်ကျင်းတတ်တယ်ဘာဖြစ်လို့လဲဖေမင်းစဉ်းစားကြည့်ကွာကဘာပေါ်မှာရှိတဲ့နာမည်ကြီးကဘာကျော်တဲ့လူအားလုံးကအိန္ဒိယလူမျိုးတွေပဲဟာအဖေဟုတ်ရဲ့လားအိန္ဒိယလူမျိုးကနည်းနည်းလေးပါအာမင်းစဉ်းစားကြည့်လေငါတို့အိန္ဒိယနိုင်ငံနာမည်ကြီးတဲ့အသောကမဟာတမဂန္ဒီအိုးနောက်ဆုံးကဗျာဆရာတကူလို့ခေါ်တဲ့ရာဘင်ဒရနတ်တကူဒါရီကအိန္ဒိယလူမျိုးတွေပဲနောက်ဆုံးမင်းသိရမှာဂျီဇပ်စ်လည်းအိန္ဒိယလူမျိုးပဲဟာအဖေဟုတ်ရဲ့လားမဟာတမဂန္ဒီတို့အာတောကတို့ကဗျာဆရာတကူတို့ကတော့အိန္ဒိယလူမျိုးတော့ဟုတ်ပါပြီဘာဖြစ်လို့ဂျီဇပ်စ်ကအိန္ဒိယလူမျိုးဖြစ်မှာလဲအဲ့လိုမေးတော့မင်းရတယ်ကွာလွယ်လွယ်လေးပါကွာမင်းစဉ်းစားကြည့်သူတို့ကအိန္ဒိယလူမျိုးလို့ဒါမပြောတာမုံ၅လုံးနဲ့၅တကောင်လူ5000ကိုရအောင်ကျွေးတယ်ဆိုတာဒီတော့ကစီးနေတာအိန္ဒိယလူမျိုးမဟုတ်ရင်ဘယ်သူဖြစ်မလဲတဲ့1989ဝန်းကျင်လောက်အခုလဲရွာထဲမှာလဲရွာဖက်မှာတောင်ပေါ်ဒီတာဖြစ်တဲ့ရွာဖက်မှာဆိုရင်အစီဝေးဒီဆိုရင်အကြီးအကျယ်ခန်းခန်းနာနာနဲ့လောက်ကြတာဖြစ်တယ်သူကတရွာအတင်းတော်ပေါင်းများစွာကတရွာအတင်းတော်ပေါင်းများစွာကရွာမှာရှိတဲ့အဲသူတို့အစီဝေးလုပ်တဲ့နေရာမှာလာပြီးတော့အစီဝေးလာကြတာဖြစ်တယ်နော်သူကအဲ့လိုမျိုးဖြစ်တဲ့ခါကျတော့အဲ့ဒီ ancient အတင်းတော်ကလူငယ်တွေကဧည့်သည်တွေအခံရတာမန္တတီစောက်ရတာနဲ့သူတို့အလုပ်တွေအများရှုပ်တဲ့ခါကျတော့သူတို့တုခွဲရတချင်းနေဆိုရတော့မှာဆိုသူတို့မှလေ့ကျင့်ဖို့လည်းအချိန်မရှိတော့အရင်ကတည်းကတော့သူတို့လေ့ကျင့်ထားတဲ့အတိုင်းပဲညမှလေ့ကျင့်ဖို့မရှိတော့ဘာဖြစ်လို့အလုပ်တွေတအားလုံးရှုပ်နေကြကိုရကောင်းဆောင်ဖြစ်တဲ့သူကလည်းတညလုံးအလုတ်ရှုပ်ထားတဲ့ခါကျတော့ရှင်းရှင်းပြောရရင်သူအင်ဂျီအစ်စ်လဲဖို့တောင်မှအချိန်မရှိဘူးအသွားတိုက်ဖို့တောင်မှအချိန်မရှိဘူးဖြစ်သွားတယ်။အဲ့ဒီတော့ဖြစ်ချင်တော့အင်ရှင်ဆိုတော့လည်းပထမဦးဆုံးခွာဆိုဖို့သူတို့အလှည့်ကြဖြစ်သွားတယ်။လူငယ်တွေကလည်းကမန်းကရမ်းအောင်စင်ပေါ်မှာတက်လာကြပြီးတော့ခွာကောင်းဆောင်ကလည်းဒေါ်ဆောအဲ့လိုလုပ်ပြီးတော့အဲသူ့ဘေးနာကောင်းမလေးကိုအတော်ပဲလားပြောချင်တာကသူ့ခီးကမြင့်လာနှိမ့်လာအတော်ပဲလားသူ့ခီးကမြင့်လာနှိမ့်လာအတော်ပဲလားလို့ဒါအတော်ပဲလားလို့သွားမေးမိအောင်ကောင်မလေးကအပုတ်ဆောင်တာနဲ့တဲ့ကောင်မလေးရှိမှမိုက်ရရှိနေတဲ့ခါကျတော့အယမ်းကျဲနေတယ်ခွာရကောင်းဆောင်ကလည်းဟာလို့ရမှမသူမြင့်လာနေနီပြောနောက်တစ်ခါသူ့ပတ်သက်ကိုမဖွင့်ရတော့ဘောလီဝုမင်းသားကြီးအမေတပကျန်းကိုအားလုံးသိကြပါပါ။ဒီနေ့ကျတော့ဘောလီဝုမင်းသားကြီးအမေတပကျန်းကသူအရန်အောင်မြင်ကြော်ကြားထင်ရှားတဲ့အချိန်တစ်ချိန်ပါပေါ့။အင်တာနက်မှာလည်းကျွန်တော်ရှာကြည့်လို့ရပါတယ်။သူ့မိန်းမအဲသူ့မှာလည်းသမီးလေးတွေရှိရနော်။ဆိုတော့ဒီနေ့ကျတော့သူအရန်နာမည်ကြော်ကြားနေတဲ့အချိန်မှာသူဖြစ်ချင်တော့လူဖြစ်တဲ့အတိုင်းပဲမော်ဒယ်လေးတယောက်နဲ့သူနည်းနည်းလေးရှုပ်သွားတယ်ရှုပ်သွားတော့နောက်ဆုံးမော်ဒယ်လေးနဲ့အရန်ချစ်ကြတယ်အရန်ချစ်ကြတော့ဟောလင်မယား꽌မလိုလိုဘာလိုလိုဖြစ်ကြတဲ့နေရာလဲရေးချတာပေါ့နော်အာဟောတဲ့နေရာပုတ်လောထနေရာပေါ့နော်အာဒီမော်ဒယ်လေးကလည်းအာပေါ်ခါစားမော်ဒယ်လေးပေါ့နော်ဟောနာမည်တော့မပြောတော့ဘူးကိုယ့်ကိုအင်တာနက်ထဲမှာရှာလို့ရပါတယ်အဲ့လိုမော်ဒယ်လေးနဲ့သူကနာမည်ကြီးပြောက်ဖြစ်နေတဲ့အချိန်မှာတနေ့ကျတော့သူရုပ်ရှင်ဇာတ်ကားရိုက်ရင်းနဲ့သူအမတ်မတင် accident တစ်ခုဖြစ်ပြီးတော့သူလက်ကျိုးသွားတယ်တဲ့ဖြစ်ချင်တော့သူချစ်သူရေးစားလေးဖြစ်တဲ့မော်ဒယ်လေးကဆေးရုံလုံးဝမရောက်လာဘူးတဲ့မိန်းမဖြစ်တဲ့သူ့မယားသူ့မိန်းမပဲဆေးရုံမှာလာပြီးပြုတ်စု
ဖြူထောင်ရင်နဲ့သူ့မိမနဲ့လည်းအဆင်ပြေသွားကြတယ်တဲ့အဲ့ဒီအချိန်မှာတနင်းသမားတွေကလည်းကဲမင်းသားကြီးရေဘာပဲပြောပြောမေးရတာတော့အာနာပါတယ်အခုမင်းသားကြီးကငကူကမိမနဲ့ကွဲတော့မလို့လို့ပါလို့လို့နဲ့အားလုံးကတိကြတယ်ကြားကြတယ်ခုမင်းသားကြီးကတန်ရာရတယ်စီယုံတက်ရတယ်တေတော့မလို့လို့ဖြစ်တဲ့အချိန်မှာမင်းသားကြီးရဲ့မော်ဒယ်လေးကရောက်မလာပါလားမင်းသားကြီးရဲ့အချစ်ကဒီမော်ဒယ်လေးပေါ်မှာပဲဆွဲလန်းနေတလားလက်ရှိအမျိုးသမီးနဲ့မင်းသားကြီးရဲ့ဒီမော်ဒယ်လေးအပေါ်မှာဒီနှစ်ယောက်ကိုဘသူကိုပူချစ်တယ်လဲလို့မေးလိုက်တော့မင်းသားကြီးကလည်းအကြက်ရိုက်နေတပြင်းကိုခပ်ပြင်းပြင်းတစ်ချက်ချလိုက်အမေတပကြမ်းရဲ့အတန်ကြီးကတိတဲ့အတိုင်းပဲသူ့အတန်အော်အော်ကြီးနဲ့ Love is love, wife is wife.